အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ကြောက်စိမ့်နဲ့ပတ်သက်တဲ့ဘဟုတုတအကြောင်းအရာလေးတွေကိုတင်ဆက်သွားမှာပဲဖြစ်ပါတယ်ခင်ဗျာပထမဦးစွာကျွန်တော်တို့ကြောက်စိမ့်မှာအမျိုးအစားဘယ်နှမျိုးရှိလဲဒါဆိုကျွန်တော်တို့နိုင်ငံကထွက်တဲ့ကြောက်စိမ့်ကဘယ်လိုအမျိုးအစားတွေဖြစ်နေမလဲနောက်ပြီးတော့ကြောက်စိမ့်ကိုဘယ်ချိန်တွေကလေးကဘယ်လိုနေရာမျိုးတွေမှာစတင်ပြီးတော့အသုံးပြုခဲ့လဲဆိုတာကိုဒီဗီဒီယိုလေးထဲမှာကျွန်တော်အကုန်ပြောပြပေးသွားမှာဖြစ်တာကြောင့်အဆုံးထိကြည့်ပေးချဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာကျွန်တော်ကြောက်စိမ့်မှာဂျေတိုင်းနဲ့ Netflix ဆိုပြီးအမျိုးအစားနှစ်မျိုးရှိပါတယ်အဲ့နှစ်မျိုးကလည်းအမှတ်တမဲ့ဆိုအတူတူပဲလို့ကျွန်တော်ထင်ရတယ်ဒါပေမဲ့တကယ်မှာမတူညီ क्वे ပြားတဲ့အရွေသွေးပိုင်းဆိုင်ရာတွေအများကြီးကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်ဂျေတိုင်းဆိုတဲ့ကြောက်မျိုးစားကတကယ်ကိုအရွေသွေးပြည့်ဝပြီးတော့ရှားပါအဖို့တန်တဲ့ကြောက်မျိုးစားတစ်ခုဆိုလည်းမမှားပါဘူးနောက်တစ်ခုဖြစ်တဲ့ Netflix ဆိုတဲ့ကြောက်စိမ့်မျိုးစားကတော့ကျွန်တော်ဂျေတိုက်ကြောက်မျိုးစားတော့ရေသွေးလုံးဝမပြေဝပါဘူးတံပိုးလည်းနေပါတယ်အဲ့လိုကြောက်မျိုးစားတွေကဘလိုနေရာတွေမှာရှိတာလဲနောက်ပြီးတော့ခုနကတော့ဂျေတိုက်ဆိုတဲ့ကြောက်မျိုးစားတွေကကျွန်တော်တို့မြန်မာနိုင်ငံမှာအများဆုံးတွေ့ရတဲ့ရှားပါအဖိုးတန်တဲ့ကြောက်မျိုးစားတွေဆိုလည်းမမှားဘူးပေါ့ဖားကန်ဘက်မှာအများဆုံးတွေ့ရတဲ့ကြောက်တွေပါပဲ Netflix ဆိုတဲ့ကြောက်တွေကတော့တရုတ်ပြည်ဘက်မှာအများဆုံးတွေ့နိုင်ပါတယ်ဒါကြောင့်မို့လို့ပဲ18ရာစုကနေစပြီးမြန်မာနိုင်ငံကထွက်တဲ့ကြောက်တွေကိုတရုတ်လူမျိုးတွေကစတင်ပြီးတော့တင်သွင်းကြပါတယ်။ကြောက်စိမ့်ကိုလွန်ခဲ့တဲ့နှစ်ပေါင်း 4,000 ဝန်းကျင်ကလေးကလူတွေကစပြီးတော့အသုံးပြုနေကြပြီဆိုတာကိုသိပေးချင်ပါလားဗျ။ကြောက်စိမ့်ကိုလွန်ခဲ့တဲ့နှစ်ပေါင်း 4,000 ကလေးကတရုတ်လူမျိုးတွေကအစောဆုံးအသုံးပြုခဲ့ကြတာလို့ကျွန်တော်ဖတ်ခဲ့ပူပါတယ်။တရုတ်တွေဟာကြောက်ရဲ့မာကျောတဲ့ဂုံတက်တီကိုအသုံးချပြီးတော့ကြောက်လက်နဲ့တစားတွေမှာတက်ဆင်တဲ့အခါမှာကြောက်စိမ့်ကိုအများဆုံးအသုံးပြုကြလိမ့်ရှိပါတယ်။နောက်ပြီးတော့ကြောက်စိမ့်ရုပ်ထုတွေထုလုပ်ပြီးတော့လေအဆောင်အယောင်ဖြစ်ဝတ်ဆင်ကြရတယ်။အခုခေတ်မှာတော့ကြောက်စိမ့်ကိုကျွန်တော်တို့ကအလားပါအစင်တစားအဖြစ်ပဲအများဆုံးအသုံးပြုကြပါရတယ်။ဒါပေမဲ့တရုတ်လူမျိုးတွေမှာကြောက်စိမ့်နဲ့ပတ်သက်ပြီးတော့ရှေးဟောင်းပုံမြင်နေတာရှိတယ်ဗျ။ကြောက်စိမ့်ဆိုတာကောင်းကင်နာမည်ကပေးတဲ့ဆုလက်တစ်ခုဖြစ်တယ်။ကြောက်စိမ့်ကိုအစင်တစားအဖြစ်ဝတ်ဆင်တဲ့အခါတိုင်းမှာအနေအပေါင်းအနေကင်းဝေးစေတယ်၊ကာကွယ်ပေးတယ်။နောက်ပြီးတော့ကျန်းမာရေးကောင်းအောင်လဲစောင့်ရှောက်ပေးတယ်။ကံကောင်းခြင်းတွေအမြဲတည်ဆောင်လာပေးတတ်တယ်လို့လည်းကျွန်တော်ဖတ်ခဲ့ပူပါတယ်။ဒါကြောင့်မလို့ကြောက်စိမ့်အသုံးပြုမှုဟာတရုတ်လူမျိုးတွေကအစောဆုံးအသုံးပြုခဲ့ကြတာဆိုတော့ကျွန်တော်တို့ငြင်းလို့မရပါဘူး။ဒီကြောက်စိမ့်နဲ့ပတ်သက်ပြီးတမိုင်းချောင်းယာဆိုရင်လည်းအများကြီးရှိပါသေးတယ်။ကျွန်တော်နောက်ထပ်ဗီဒီယိုလေးတွေမှာထပ်မံပြီးတော့ပြောပြပေးသွားပါမယ်ခင်ဗျာ။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။